ာပါခင်ဗျာတားနမရတော့ဟန်တာမိုးပါတားနမရတော့ဟန်တာယူပါခင်ဗျာတားတို့ကတားတို့မမိုးပြဖြစ်ပါတယ်ပြီးခဲ့တဲ့ကောက်ကအနီမိုးကတားတို့ကိုမင်းကလေးလို့ချင်တာအဲ့တော့ယောက်ျားလေးလို့ဆိုလိုက်တော့ဟာအနီမိုးအဟောတော်တယ်အဲ့ကြောင့်မတားတို့ပြောပါတယ်မင်္ဂလာပါသမီးလေးတို့ရယ်တားလေးဟာတားတို့ကတကယ်တော့ယောက်ျားလေးပါအဲ့တော့ပိဋကကြီးကိုလေရတအောင်ချပြခြင်းလို့ယောက်ျားလေးကနေပြီးမိန်းကလေးလိုကပြတော့ပိဋကကြီးအောင်းသွားမယ်လို့ထင်ပါတယ်။ရမယ့်ပတ်မှာလေသားတို့အပိတဲ့ပိဋကကြီးနဲ့ခိုင်းနေအောင်းသွားအောင်သားတို့စူးစမ်းထားပါလေ။ဒီတစ်ခေါက်မှာသားတို့ကမင်းသားကားနဲ့ဖြုံးနေပါမှာ။သားတို့ကြိုက်နေတဲ့ရင်ပုတ်တယ်အများကြီးပြကြအောင်နော်။သားတို့ရဲ့ဘုံဒီနံပါတ်ကတော့ MGD27 ဝေးသမားခင်ဗျာသူတို့ကဆိုရင်တော့အမှုပညာရေးထွန်းတောက်လာတဲ့ဟိုးမန္တလေးကလာတဲ့ချက်စရာကောင်းလာတဲ့အမွာကလေးနှစ်ယောက်ဖြစ်ပါတယ်ဗျာမှန်ပါတယ်သူတို့ဖွဲ့ရဲ့နာမည်ကတော့တားတို့အမွာမိုးဖြူလို့ခေါ်ပါတယ်လက်ခုတ်တန်ကြီးအားပေးကြပါဗျာနေအောင်လုံးကအမတန်သွက်လပ်ပြီးတော့မှအမတန်ချစ်စရာကောင်းပါလေမတူညီတဲ့ကောက်ကွက်တွေနဲ့ပရိသတ်တွေကိုဖန်ဆားသွားတာအားလုံးလည်းသဘောကျမလို့ထင်ပါရဲ့ရာ sorry ကြောက်ပါအောင်တကယ်ချင်းဒီကလေးနှစ်ယောက်ကိုတွေ့လို့ရှင်လေဟမ်သူမျက်နှာလေးတွေကိုတကယ်ပြန်ပြန်မြင်အောင်နေရနော်ဟုတ်တယ်သူမျက်နှာလေးတွေကတကယ်နော်အရန် switch ဖြစ်တယ်အရန်ဆက်ဆံရှင်မျက်လုံးလေးတွေနှာခေါင်းလေးတွေဆက်တစ်ခေါက်လောက်လေးကြာပြပြပါအောင်အေး okay အဲ့တော့ကလေးဆိုအမတန်ချစ်ပြီးတော့မှအသေးရတတ်တဲ့မမထရီသာဘလူရီများခံစားနေရပြီလေဗျာကိုယ်တိုင်လည်းအမွာလေးအမွာလေးမိသားရယ်ဆိုတော့အမွာမေမေရဲ့အသေးလေးလာချွေးနေတယ်အဲလက်ကုတ်တယ်လေမေမေအေးဘုန်းကြီးမကြီးဒါတော်တော့မွာမိုးဖြူဟောသမီးတို့အမွာခစ်တဲ့အဲဒါမဲ့လူဝပြင်းတော့သူအင်ရှင်မဖြတ်ရဘူးနော်တတတော့ရဲ့ audition တော့ကျတော့ main ကလေးပုံနဲ့เนาะအရန်နေနှွဲပြဟာညူပြအခုကျတော့တတတော့ကသွားတဲ့နေရာမှာမန်လေးထန်လေးလည်းပါတယ်ညနေဘေးကအစအပြည့်ပဲเนาะပြီးတော့တလွာပြီးတလွာတလွာပြီးတလွာချွတ်သွားပြိသက်တွေကိုလေအစစ်စစ်မယ်เนาะအစစ်စစ်ဟာဟေးအဲ့လိုမျိုးဖြစ်နေရလေเนาะပြီးတော့မြမအကောက်ကိုလည်း modernize လုပ်လိုက်သေးတယ်ပြီးလည်းပြီးတော့ပြန်ပြီးတော့တကယ်တော့ချိန်တယ်လို့တတို့ရဲ့မန်နီဟန်နီကလည်းပြန်ချိန်သွားတယ်။အရန်ကိုကောင်းပါတယ်။အဲ့တော့အားလုံးကလည်းတအားရင်ချစ်ပြီးတော့ဗုတ်တောင်တောင်းဆိုစရာမလိုပဲပေးကြမယ်ထင်ပါတယ်။ Okay. ကျေးဇူးများဒီမှာ
ပြည့်စုံနဲ့ပြေးကြပါစေဒါလေးတို့ဟုတ်ကဲ့ကုံမောင်ရဲ့တင်ပြဆချက်ကိုလည်းသိချင်ပါတယ်ဗျတင်ပြရမောသားတို့အကာအကွက်နာမည်ဒီကတရှင်ရဲ့အကာအကွက်နာမည်ကဟိုမင်းသားလေးနှစ်ပါးရဲ့အကျွတ်တရားရာခံပေါ့ဘာလို့အားလုံးချွတ်နေချွတ်နေချွတ်နေကြတာတကယ်အကျွတ်တရားရပါတယ်သားတို့ကုသိုလ်များရမှာပါချိန်လုံးလည်းပြုံးနေတော့လေသားတို့ရဲ့အကြည်တလေးတွေကလေလူတိုင်းကစိတ်ချမ်းသာစေတယ်အဲ့တော့ voting တွေပျော်ပါရပါစေနော်အများကြီးနော်ကျေးဇူးတင်ပါတယ်ကုံမောင်အေးဒီသားတို့ကုံမောင်အေးဗီဒီယိုဆွေးနွေးပြပါစေနော် Okay ပါကဲဆက်လက်ပြီးတော့မှမဟာသတ္တဝင်မြမအငိမ့်ဆိုရင်ကလေးတွေကိုတကယ်ကိုမြေတော်မြှောက်ပေးနေတဲ့ဥတီရဲ့စကားစံကိုလည်းကြားချင်ပါရယ်ခင်ဗျာမိုက်ပြန်အောင်မိုက်ဘာဖြစ်လို့ပါလဲဗျဒီနေ့ကကျွန်တော်တို့တကယ်ဒုက္ခပေးမယ်နေပဲပါအမစနမိတ်ပတ်လိုက်တာတကယ်ဥတီငိုပြီတကယ်ကောင်းပါတယ်သားတို့နော်ပထမဆင့်ချင်အများကြီးကိုကောင်းလာတယ်နော်ဘုရင်နေအများကြီးရပါစေပြစ်တမရယ်ပြည့်စုံနဲ့ပြည့်ကြပါစေသားတို့โอเคเมมวยตําแต้มหมดเลยได้จังมาเลยเปียตาโรอู้หมองเนี่ยเปียจุดคันเนาะตัวเราจะเป็นจุดคันบ่กวยพวากันแน่พวากันแน่ไอ้ลุจุดตัวราพี่ดีไดเนี่ยอย่างเลยไอ้ลุจุดคันนี่เนเน่ดิตัวโจจิ่นคันมีจิ๊ดๆอุ๋มเลยตาโรจุดตาจิ๊ดๆครับพอตองชีลิอะเราก็เปียดาลิไอ้กองกูอ่ะนามเวอร์ตลอดซูดาเนาะมาญาติตําซินยาลิตาลิโรเยအမွာစစ်ချင်းဆက်နေလားအောင်းမြဲညီလိုက်တာသားတို့ရဲ့အကသိညီတာပဲသားလေးတို့နော်ဒီကြားမှာမျက်စလေးပြင်မင်းကလေးလိုကလည်းမင်းကလေးလောက်တော်လိုက်ကြတာယောက်ျားလေးကယောက်ျားလေးမင်းကလေးတော့ပိုချောသလိုပဲတိလားအရန်တော်တာပဲသားတို့ပြည့်တတ်တရားလေးအမွာလိုက်ကိုအမွာလိုက်ကိုဗုဒ္ဓင်းအများကြီးပေးပါစေကျေးဇူးများကြပါလေပြည့်ရစုနဲ့ပြေးကြပါလေ